d'abord, Yidu Gawaya Jamrona, le Yidu. And you just say, Gawaya, when you turn on it, let me look one time, Bob. No, who won't look on my sure, the Jinya Jetty, let's hope. So, anyway, get it, you get down, you got a lot on my left, where did you get it? ဖိုလကားဦးဆောင်တဲ့ MADA အပါအဝင်စကိုင်းမကွေးနဲ့ မန္တလေးကတော်လိုင်းရေးအင်အားစုတွေပူးပေါင်းပြီးဗမာအမျိုးသားတော်လိုင်းရေးတပ်မတော်ဖွဲ့စည်းလိုက်တာဟာတစင်ထောင်ခြင်းမဟုတ်ပဲ NUG အစိုးရနဲ့တိုင်ပင်ပြောဆိုပြီးဆောင်ရွက်ခဲ့တာလို့ဖိုလကားကပြောဆိုလိုက်တာပါဒီကနေ့ BNRA စတင်ဖွဲ့စည်းတဲ့စည်ရေးပြခန်းသားရဲ့အဖွဲ့မိန့်ခွန်းမှာဖိုလကားကပြောဆိုလိုက်တာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဒီ ဒီကိစ္စကိုအားလုံးပြောနေကြတယ်မစင်ဆောင်တာတစုပ်ဖွဲ့တာလည်းမဟုတ်ဘူးကျွန်တော်တို့ရဲ့ဗိုလ်ချုပ်အတွက်လည်းမဟုတ်ဘူးကျွန်တော်တို့ကဒီကိစ္စကိုတက်ဆိုင်ရာဝန်ကြီးဌာနတွေနဲ့တော့ဆွေးနွေးပြီးဖြစ်တယ်ဟိုစောစောကခက်ခဲခက်ခဲနဲ့ခရီးသွားခဲ့ရတယ်ခရီးသွားခဲ့ရပြီးတော့ကျွန်တော်တို့ကာကွယ်ဝန်ကြီးဌာနနဲ့ကျွန်တော်လူချင်းတွေ့ပြီးတော့ရက်ရှည်အချိန်ကြာကျွန်တော်တို့
Now, who won that equity? No, COC is a ninja in South Vido. Say, yeah, my dad, I am in Mune, General. Regula army, spread that army bomb and they are for Zibio. Ah, so yeah. And you just so yeah, we will need another. Let me look one nine book. No, who won those on my sole? DJ Naja, the Topo. So anyway, get it to get Javi, but I lost on my left for the other kid. I don't know the Jatalo. No. ဘယ်သူကကျုပ်ကိုင်းတာလဲနော်တစင်းထောင်းတာလဲဆိုတော့ဆိုရင်ချက်တည်းဒီလိုကြီးဈာမရှိနေမှာဆိုလို့ကျွန်တော်ဒီချက်ကိုချက်ပြောရတယ်လေဒါဖြစ်တယ် BNA အဓိကအချက်၃ချက်ဆွဲကင်ထားတယ်အဲ့ဒါကတော့ဘာလဲဆိုတော့အန်ယူဂျီအစိုးရလက်ရှိမြို့သားညီညီရေးအစိုးရကိုကျွန်တော်တို့နိုင်ငံရဲ့တကူသီးသောအစိုးရအဖြစ်လက်ရှိသတ်မှတ်ထားပြီးတော့အစိုးရနဲ့လက်တွဲပြီးတော့ဆရာနာရှင်စနစ်နဲ့တကွအာနာရှင်စနစ်ကိုလည်းအမြင့်ပြုတ်ကြတဲ့ကျွန်တော်တို့အတိုင်းပွဲဝင်ကြမှာဖြစ်ပြီးတော့ကျွန်တော်တို့ကနိုင်ငံရေးလိုအပ်ချက်အရာပေါ်ပေါက်လာတဲ့အပွဲကြီး
င်သားတွေရဲ့နိုင်ငံသားတူချင်းစီအခွင့်အရေးတွေဒေသတူချင်းစီအခွင့်အရေးတွေလူမျိုးတူမျိုးချင်းစီရဲ့အခွင့်အရေးတွေစတဲ့အခွင့်အရေးတွေကိုအာမခံပေးတဲ့နိုင်ငံရေးမူနဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးပေါ်ပေါက်လာတဲ့အဖြစ်ကျွန်တော်တို့ကြည်ရွယ်ထားတယ်နောက်တစ်ချက်ကတော့ကျွန်တော်တို့တွေကအဲ့ဒီလိုတိုင်းရင်းသားအခွင့်အရေးအားတိုင်းရင်းသားအားလုံးရဲ့အခွင့်အရေးကိုကြည်ရွယ်ထားတာနဲ့အမျှကျွန်တော်တို့တွေမြန်မာနိုင်ငံမှာရှိတဲ့တော့ဒီဒီလက်နက်ကအဖွဲ့ကြီးနိုင်ငံရေးအဖွဲ့ကြီးနဲ့မဆိုနိုင်ငံရေးသဘောထားခံယူချက်မှန်ကန်တယ်လို့ယူဆတဲ့အဖွဲ့ကြီးတိုင်းနဲ့ကျွန်တော်တို့ကလက်တွဲတိုက်ပွဲဝင်သွားမှာဖြစ်တယ် BNRA ကိုတည်ရင်ဆက်ရှိရင်းနဲ့ဖွဲ့စည်းထားပြီးအကွဲကွဲအပြားပြားဖြစ်နေတဲ့တော်လှန်ရေးအင်အားစုတွေကြားရန်သူရဲ့တွေးခွဲဝင်ရောက်ခြင်းမှကာကွယ်ဖို့နဲ့လက်နက်ကင်တွေရဲ့အမိတ်စီးမြင်တွေကိုလိုက်နာတက်ပြီးအစင့်စင့်အမိတ်စီးစင်းမှုကိုနာခံတတ်တဲ့တပ်မတော်သားတွေဖြစ်အောင်လေ့ကျင့်တင် जा ပေးသွားမယ်လို့ဆိုပါတယ်။ပလဲနယ်ကတော်လန်ရေးသမားဘူနဂါးဦးဆောင်တဲ့မြန်မာတော်ဝင်နဂါးတက်တော် MNRDA အပါအဝင်စကိုင်းတိုင်းမကွေးတိုင်းနဲ့မန္တလေးတိုင်းကတော်လန်ရေးအဖွဲ့တွေပူးပေါင်းပြီးဗမာအမျိုးသားတော်လန်ရေးတပ်မတော် BNRA ကိုဒီနေ့စက်တင်ဘာလ9ရက်မှာစတင်ဖွဲ့စည်းတည်ထောင်ကြောင်း BNRA ကသတင်းထုတ်ပြန်ပါတယ် BNRA ဖွဲ့စည်းပေါ်ပေါက်လာပြီးဖြစ်တဲ့အတွက် BNRA ကိုဖျက်သိမ်းမှဖြစ်တယ်လို့ BNRA ပြန်ကြားရေးတာဝန်ရှိသူကပြောပါတယ် BNRA ကဖျက်သိမ်းမှပါခမညာ BNRA ဥက္ကဋ္ဌတာဝန်ကတော့ဘိုးနဂါးကနေတာဝန်ယူထားပါတယ်ခမညာလို့ MNRDA ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်BNRA မှာပါဝင်တဲ့တော်လှန်ရေးအဖွဲ့အစည်းတွေနဲ့ပတ်သက်ပြီးဆက်လက်သတင်းထုတ်ပြန်မှဖြစ်တယ်လို့လည်းသူကပြောပါတယ်ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNRA သည်မြမတော်ဝင်နဂါးတပ်တော် MNRDA အပါအဝင်စကိုင်းမကွေးမန္တလေးအညာဒေသရှိအဖွဲ့ကြီးအဖွဲ့လက်အဖွဲ့ငယ်များကိုအခြေပြုစနစ်တကျစုစည်း၍တော်လှန်ရေးအရှိန်ဟုန်အားကောင်းစေရန်ရည်ရွယ်ပြီးအမျိုးသားညီညွတ်ရေးအစိုးရ UNG တော်လှန်ရေးလုပ်ငန်းစဉ်များကိုဝန်းရံအားဖြည့်သွားမည်အင်အားစုတစ်ခုဖြစ်သည်လို့ BNRA ဖွဲ့စည်းကြောင်းသတင်းမီဒီယာတွေထံပေးပို့တဲ့ထုတ်ပြန်ချက်မှာဖော်ပြပါသည်BNRA ကိုအဓိကရည်ရွယ်ချက်၄ရက်နဲ့ဖွဲ့စည်းတာဖြစ်ပြီး
တန်တူညီမျှတဲ့ Federal Democracy နိုင်ငံသစ်ပေါ်ပေါက်ရေးနဲ့အာဏာရှင်စနစ်ဟူသမျှအပိတက်ချုပ်ငင်းမှု NUG အပါအဝင်မြေပြင်တော်လှန်ရေးအင်အားစုတွေတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေအားလုံးနဲ့ပူးပေါင်းတိုက်ပွဲဝင်မယ်လို့ဆိုပါတယ်လက်နယ်အပါအဝင်ဆိုတဲ့ကျွန်တော်တို့ဒီအဖွဲ့ကတော့မြို့နယ်15ခုလောက်မှာနေရာဖြန့်ကျက်လှုပ်ရှားနေတာဆိုတော့အဲ့ဒီဘက်ဒီမှာတော့ထူးခြားတဲ့တိုက်ပွဲတွေရှိတယ်ပေါ့ကျွန်တော်မြောက်ဖက်ဆိုရင်မာမိတ်တွေနဲ့ပူးပေါင်းတိုက်ခိုက်တဲ့ပွဲမှာဒီနေ့ကဒီလက်နက်ခဲရန်ပေါ့RPG အဖိုးတွေနဲ့နောက်ဒီဆက်လက်ပေါ့စစ်ကောင်စီတုံးဆက်လက်တလက်ရတာရှိတယ်အဲ့ဒီဘက်မှာနောက်တစ်ခါကျတော့ဒီမာမိတ်တွေနဲ့ပဲကျွန်တော်တို့ဒီအမတီတပ်ဖွဲ့ဝင်နေတဲ့ဒီရင်းမှာပဲအဲ့ဒါတော့ခရိုင်တွန်းပေါ့ဟိုပစ္စည်းရတာကတော့နည်းနည်းဟိုမြောက်ဖက်ကြတယ်ပေါ့ဟိုနေ့ကခရိုင်တွန်းတိုက်ခရိုင်တွန်းမှာလဲကျွန်တော်ရင်းမှာပဲခရိုင်တွန်းမှာလဲအဲ့လိုပဲမာမိတ်တွေနဲ့ဒီပူပေါင်းတိုက်ပွဲမှာဒီစစ်ကောင်စီဘက်ကအကြအဆုံးတော်တော်များတဲ့တိုက်ပွဲတစ်ခုရှိတယ်နောက်ဟိုဒနေလေးကချင်းတော်မြတ်ထဲမှာကျွန်တော်တင်မော်ဒစီပေါက်ခွဲလိုက်တာရှိတယ်အဲ့လိုမျိုးတွေတော့ဘလော့ဇာတိုက်ပွဲတွေရှိတာပေါ့မြို့နယ်တုန်းကတော့အဲစစ်ကြောင်းပြီးခဲ့တဲ့အဲကာလာကဒီစစ်ကြောင်းထိုးလာတဲ့ကိစ္စမှာတော့တိုက်ပွဲဖြစ်သွားခဲ့တယ်ဂျက်ဖိုက်တာနဲ့ဒီမှာလာပြစ်သွားခဲ့တယ်အဲအဲ့လောက်ပဲလောလောဆယ်တော့ထူးခြားတဲ့တိုက်ပွဲတွေရှိတယ်ဟုတ်ဟုတ်ဆိုစစ်ကောင်စီဘက်ကရွာအရင်လိုမျိုးပေါ့ရွာတွေမြစ်ရှုတာရှိသေးလားပြည်ဟုတ်ကဲ့အဲ့ဒီကိစ္စတွေတော့ကျွန်တော်တို့တော်တော်လေးတားဆီးနိုင်နေပြီလို့ပြောရပါမယ်မြို့နယ်တုန်းမှာဟိုနေ့ကဆိုလဲဒါသူတို့ရဲ့စစ်ကြောင်းတစ်လျှောက်မှာကျွန်တော်တို့ဗိတ်ဆို့ပြီးတော့တိုက်ခိုက်နိုင်တယ်ဒီဒီဝါရီအတုံးကိုဝင်ကျွန်တော်ခဏခဏပြောသလိုပဲမိရှုပ်ပြီးဆိုလို့ရှိရင်တော့ဒါလုံးဝဒီအပြတ်တိုက်ခိုက်ဖို့ဒီကျွန်တော်တို့အမိန့်ချထားတယ်အဲ့ဒီမှာအဲ့လိုမိမရှုပ်ဘူးဆိုရင်တော့ရွာပြင်နေမှာပဲသူတို့ရဲ့စစ်ကြောင်းကိုကျွန်တော်တို့ဂျားပြတ်တိုက်ခိုက်တာတွေလောက်ကြတယ်ပေါ့ဒါကတဘောတူညီမှုမဟုတ်ပေမဲ့လို့ဒီအဲသူတို့နဲ့ဒီကျွန်တော်တို့ဒီဂျားထဲမှာပေါ့အသုံးပြုတဲ့ဆက်တွေကနေပြီးတော့သူတို့သိနေရတယ်လည်းရှိတယ်ဆိုတော့အဲလောလောဆယ်တော့ဒေတာတွန်းမှာဒီမိရှုပ်တဲ့ကိစ္စတွေတော့ကျွန်တော်တို့တားနိုင်တယ်အဲ့ဒါမျက်စိလည်သွားနိုင်တယ်ဘာလို့ကျွန်တော်တို့ဒီပြောတဲ့ဟာတွေသတင်းပေါက်လဲဆိုတော့ကျွန်တော်တို့ဒီ walkie talkie တွေသုံးရတာပေါ့။နော်စကားပြောဆက်တွေပေါ့။စကားပြောဆက်တွေမှာသူတို့ကဖမ်းယူနားထောင်နိုင်တဲ့အနေအထားတွေရှိတယ်။အဲ့ဒီမှာကျွန်တော်တို့လည်းဒါ airwall တွေနဲ့ပတ်သက်ပြီးလေးဝဲညွန်ကြားတဲ့ဟာတွေဆိုရင်တော့သူတို့ဒီကုတ်တွေနဲ့စကားပြောကြတာပေါ့။ဟောစကားဝတ်တွေနဲ့ပြောကြတယ်။ဒါပေမဲ့အဲ့ဒီဂျေးရွာတွေမီးရှို့လို့ရှိရင်တော့ဂျေးရွာတွေမီးရှို့တာနဲ့ဒီလုံးဝရွာကိုပါပိတ်ဆို့ပြီးတော့ဒီကောင်တွေကိုပါဒီမီးရှို့နေတဲ့ရွာတွေတင်လုံးဝအပိတ်တိုက်ခိုက်ဖို့အမိန့်ချတာတွေကြတော့ဒီတိုင်းအရာစကားနဲ့ပြောတာဆိုတော့သူလည်းကြားမှာပဲပေါ့။နော်။အဲ့တော့ကျွန်တော်တို့လုံးဝမပိတ်ဆို့နိုင်လိုက်လို့ရွာတွေကိုဝင်သွားရင်တော့မှဆိုမီးရှို့တဲ့ကိစ္စတွေတော့တော်တော်များများသူတို့လည်းမလောက်ရဲဘူးပေါ့လောက်ရင်လည်းကျွန်တော်တို့ဒီရရှိကတော့ဒါဘိုးရှိတုန်းကလို့သူတို့ဘာလုံးကျွတ်မီးရှို့တာတွေလောက်ရင်တော့ကျွန်တော်တို့လုံးဝဝင်ရန်ပိတ်ဆို့ပြီးတော့အပြတ်တိုင်ကျွန်တော်တို့မှလည်းထိုက်တဲ့အင်အားတွေရှိနေပြီအဲ့တော့မီးရှို့တဲ့ကိစ္စတွေတော့ကျွန်တော်တို့ကြာပြီပေါ့တော်တော်လေးကြာပြီတားနိုင်တယ်စကိုင်းတိုင်းဆိုတာကအကျယ်ကြီးဖြစ်တယ်ကျွန်တော်တို့ပြန်ကျက်လှူရှားတဲ့မြို့နယ်ကကျွန်တော်တို့ပြန်ကြက်လှူရှားတဲ့မြို့နယ်တိုင်းတောင်မှကျွန်တော်တို့အပြည့်ဝတားနိုင်တာမဟုတ်ဘူးလေအင်အားပိုကောင်းတဲ့မြို့နယ်တွေမှာထူးထပြန်ကျွန်တော်တို့ဒီပလဲမှာဆိုရင်အဘိုးလိုလည်းသိမှာပဲကျွန်တော်တော်တော်များများတားထားနိုင်ပြီပေါ့ဒီမှာပင်တဲ့ဆလင်းတဲ့မှာပေါ့နော်အဲ့ဒီမှာတောင်မှပုံသဏ္ဍာန်ကတော့အမျိုးမျိုးရှိသေးတာပေါ့ဗျာလုံးဝကာပါဖြစ်တယ်တော့မဟုတ်သေးဘူးအဲ့ဒီမှာကျွန်တော်တို့မကတ်နိုင်တဲ့နေရာတွေရှိအောင်မယ်ဒါပေမဲ့လည်းကျွန်တော်တို့မှလာမဟုတ်ပါဘူးတခြားအဖွဲ့တွေလည်းသူတို့ကာနိုင်တယ်လို့ကာကြတယ်ပေါ့နော်အဲ့ဒီထက်ကပေါက်သွားတဲ့ရွာတွေကတော့ရှိသေးတာပေါ့ဗျာလုံးဝပကတိကတော့တိုင်းနာလိုလက်နဲ့အင်အားပြည့်စုံတယ်တောတောင်ရင်မြေကောင်းတဲ့ဘက်တွေတောင်မှအဲတကယ်ကိုပဲစိုးစိုးညံ့ညံ့နဲ့အဲလောက်ကြဖြတ်စည်းကြပြီဆိုရင်ထိခိုက်မှုတွေကတော့ရှိတာပါပဲ